အဲ့လိုပေါ့လေဟိုဒါကကျွန်တော်ခုနကသူရှေ့ရစသွားလို့ကျွန်တော်လိုက်ပြောရတာပါဆိုကျွန်တော်တို့အနေနဲ့ကတခါတရံမှာမမိဘူးမမိဘူးဆိုပြီးတော့အဟောင်းတွေကိုပြန်ဖော်ရင်ဖော်ရင်နဲ့ရှေ့သွားရမယ်လမ်းပျောက်သွားတတ်တယ်ကျွန်တော်အဲ့ဒါကိုအရန်စိုးရိမ်ပါတယ်ကျွန်တော်တို့တိုင်းပြည်အခြေအနေကလောလောဆယ်မှာရှေ့သွားရတော့မယ်ကျွန်တော်တို့အများကြီးနောက်ကျကြံရင်ခဲ့တဲ့အချိန်မှာအခုလိုနိုင်ငံကိုရောက်လာတော့ဟိုကျွန်တော်တော်တော်ကိုမျက်စိတွေလဲပြီးခြေလက်ပတ်တွေရမ်းကုန်တယ်ဟာကျွန်တော်တို့တိုင်းပြည်နဲ့ဒါတော့ဒီမှာရှိတဲ့လူတွေအကုန်လုံးသိနေတာပဲဗျာဘလောက်ကွာသွားရလဲဆိုတာဒါပေမဲ့ကိုယ့်တိုင်းပြည်ကိုဒီလိုမဖြစ်စေရည်ဘူးလားဆိုဖြစ်စေချင်တာပေါ့အခုလိုပုံစံနဲ့ကတော့ဘလို့လို့ဖြစ်မှာလဲအခုလာပြန်ရင်အဟောင်းတွေအထုပ်တွေကျွန်တော်အဟောင်းတွေကအစုပ်တွေပဲဖြစ်သွားတာကြီးပဲအခုတကယ်အရေးကြီးနေတဲ့အချိန်မှာအားလုံးမေ့တယ်ဗျာကျွန်တော်ဒီစကားကိုအားလုံးရှေ့မှာအမှတ်တရပြောချင်တယ်ကျွန်တော်ဒီရောက်နေတဲ့အချိန်မှာလွတ်တော်မှာသတင်းစာတွေပါပါတယ်မြန်မာနိုင်ငံမှာအကျွေး7ဘီလီယံရှိတယ်ဒေါ်လာဟာဟိုတဘာဝတန်းငွေတွေလည်းရောင်းထားတယ်ပြောတယ်ကြောက်တွေလည်းရောင်းနေပြောတယ်တစ်ပင်တွေလည်းခုတ်ထားတယ်ပြောတယ်အဲ့တော့ကျွန်တော်တို့ကလွယ်လွယ်လေးတွေးပြီးတော့ပြောလိုက်ရင်7ဘီလီယံအကျွေးရှိတယ်ပြီးတာပါပဲကွာဆိုမဟုတ်ဘူးဗျကျွန်တော်တို့ဘာမှမလုပ်ရဘဲနဲ့တယောက်ကိုဒေါ်လာ200အကျွေးတင်နေပြီကျွန်တော်အခုတင်သွားပြီဒေါ်လာ200ပြန်စဉ်းစားကြပါကျွန်တော်တို့ဘလောက်အရေးကြီးနေတဲ့အချိန်လဲကျွန်တော်တို့ကဒေါ်လာ200အကျွေးတင်လို့ဟီဟီဟာဟာနေနိုင်ပေမဲ့ကျွန်တော်တို့ဗမာပြည်မှာဒေါ်လာ200ကိုတစ်နှစ်လုံးရှာလို့မှမရတဲ့လူတွေကတန်း80တန်း42တန်းလောက်ရှိတယ်။အဲ့ဒီလူတွေကဘာကိစ္စနဲ့လဲသူတို့ဘာမှလည်းမလုပ်လိုက်ရအောင်။အဲ့ဒေါ်လာ200တယောက်ကိုဒေါ်လာ200စီအကျွေးတင်သွားပြီ။ကျွန်တော်တို့ဘာမှမလုပ်ရသေးဘူး။အဲ့ဒါကျွန်တော်တို့ရဲ့တာဝန်ကြီးဖြစ်သွားပြီ။အဲ့တော့ကျွန်တော်တို့ကဗမာပြည်ပြန်ရောက်ရင်လူတွေအကုန်ထွက်တယောက်ကိုဒေါ်လာ200စီဝေးအစိုးရကတနာပါတယ်သွားပေးကြဆိုတန်းစီပြီးအဲ့လိုလုပ်ရမှာလား။အဲ့ဒါကိုမေ့တယ်ကျွန်တော်တို့တနိုင်ငံလုံးတမျိုးသားလုံးရင်ဆိုင်ရမယ်ဒုဒုထီရင်ဆိုင်ရမယ်ပြဿနာ11ဘီလီယံအကျွေးအဲ့ဒါကျွန်တော်တို့လည်းဘာမှမလုပ်လိုက်ရဘူးဗျစားတဲ့ကောင်တွေကအများကြီးခွာစားသွားကြပြီအခုကျွန်တော်တို့ပေးရတော့မယ်အဲ့ဒါကျွန်တော်တို့တောင်းဝန်အဲ့ဒါကအရေးကြီးတာလားဘာအရေးကြီးတာလဲကျွန်တော်တို့တမျိုးသားလုံးအတွက်တောင်းဝန်ရအဲ့ဒါပါအကယ်ဒမီဘွဲလည်းအရေးမကြီးပါဘူးဘုကျော်အောင်ဆန်းရုပ်ရှင်လည်းအရေးမကြီးပါဘူးဒါကအရေးကြီးပါတယ်တမျိုးသားလုံးအတွက်ပါဒီလိုပဲကျွန်တော်တို့တိုင်းပြည်မှာအရေးကြီးတဲ့ကိစ္စတွေဟာတယောက်ကိုအလကားနေရင်ဘာမှလုပ်လိုက်ရပဲနဲ့ကျွန်တော်ဖြင့်ဒီရောက်တယ်လို့လာလေတုံးရှိသေးတယ်ဒေါ်လာ200အချောင်းကျွေးတင်သွားပြီ gain ပြန်ရင်ပေးရတော့မယ်ကျွန်တော်တို့မှာဆိုတော့ကျွန်တော်တို့ကဘယ်ဟာအရေးကြီးနေတာလဲဆိုတော့အဲ့ဒီ7ဘီလီယံကိစ္စတွေကျွန်တော်တို့ရင်ဆိုင်ရမှာ2015မှာကျွန်တော်တို့က after လက်မှတ်ထိုးလိုက်ရပြီကျွန်တော်တို့တိုင်းပြည်ကဘာထွက်လို့လဲဗျာညဖက်နဲ့တောင်ကောင်းကောင်းထွက်တာမဟုတ်ဘူးနိုင်ငံခြားကလူတွေကအုံနဲ့ကျင်းနဲ့ခဲပြီးတော့အာဆီယံအတိုက်အဝန်အကုန်လုံးကကျွန်တော်တို့တိုင်းပြည်ကိုပျက်စီးပို့တော်မယ်ကျွန်တော်တို့ငုတ်တုတ်ပိတ်ခံနေဝယ်ရှိတော်တယ်သူတို့ကအခွန်အကောက်မဲ့ဖြစ်သွားတဲ့အတွက်အတားအဆီးမရှိကျွန်တော်တို့စီလာတော့မယ်ကျွန်တော်တို့စီမှာဘာဆက်ယုံရှိလို့လဲတိုင်းပြည်မှာအချမ်းသာဆုံးဆက်ယုံကလေဆက်ယုံပဲရှိတယ်ဘယ်နှားသွားကြည့်တယ်ကြည့်တယ်အာနေတဲ့လူတွေကြီးပဲအလုံးမလုံးကြဘူးဗျတကယ်လည်းစိတ်မကောင်းဘူးဒီထဲမှာအားလုံးအားမရရင် Facebook ထဲဝင်အားတယ်အများကြီးပဲအဲ့ဒီလေတမျိုးပဲထွက်တဲ့အတိုင်းပြည်မှာဘာပို့ရမလဲကျွန်တော်တို့ကဘူပေါင်းကြီးလုတ်ပို့ရမလားအဲ့ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့စဉ်းစားဖို့လိုလာပြီကျွန်တော်တို့2015မှာအာဆီယံကျန်တဲ့9နိုင်ငံလုံးရဲ့ product တွေအကုန်ဖိတဲ့ဟာကျွန်တော်တို့ခံရတော့မှာသူတို့ကအကောက်ခွန်မဲ့ဝင်လာတော့မှကျွန်တော်တို့စီကဘာမှပြန်မပို့နိုင်ဘူးအဲ့တော့ကျွန်တော်ခုန Facebook ဆိုလို့ကျွန်တော်ပြောတယ်ဟိုလို Facebook ဆိုတဲ့အထက်မှာလဲဟိုဒီရောက်တော့မတော်တဆပါဂျုံတုံးဂျုံကైပြောတာပါဘလို့စိတ်နဲ့မှပြောတာမဟုတ်ပါဘူးဗျအဲ့ဒါဘာလဲလို့ဆိုတော့အဲလီမှာလဲရှိတယ်ကျွန်တော်နဲ့တွေ့တဲ့ကလေးတွေကပြောတယ် Facebook ရဲ့ဝေါ်ဟာရများပေါ့ကျွန်တော်တော်တော်ကြောက်သွားတယ်အဲ့စကလုံးဘာလို့ဆိုတော့ဦးလေးတဲ့ပြောပါလို့သမင်းဆိုင်မှာတွေ့တော့ဟိုဦးလေးကျမဟိုလိုက်လှုပ်ထားတယ်နော်တဲ့ဟမ်ဘာပြောတာလဲကျမဦးလေးလိုက်လှုပ်ထားတယ်နော်တဲ့ဟုတ်ဟုတ်ပြီးကျမတက်လှုပ်လိုက်အောင်နဲ့ဟမ်ကျွန်တော်ဘာပြန်ပြောရမှန်းကိုမသိဇာကနာကြက်တီတီသွားခြင်းပေါ့နော်
အမှန်တော့ like ဆိုရင်လုံလောက်နေပါပြီဗျာလုံဆိုတာကြီးမထည့်ကြပါနဲ့ tag ဆိုလဲလုံလောက်ပါပြီ tag ပေါ့ဗျာလုံလိုက်ပါ tag လုံပါမလုံပါနဲ့အဲ့အာတော်တော်ဆိုးတယ်အဲ့ဒီစကားဆိုတော့အဲ့ဒါပါ Facebook ဆိုလို့တတိယလို့ပြောတာပါဟိုဘယ်နဲ့ဟာကြီးလဲမသိဘူး tag ဆိုလဲရလိုက်တာပဲကျွန်တော် tag ထားတယ်နော်ဆိုလဲပြီးတာပဲနော်အဲ့လိုအဲ့ဒါကြီးနောက်ကဟာကြီးမထည့်ပါနဲ့အဲ့လိုပေါ့ကျွန်တော်တို့စီမှာအရေးကြီးတဲ့ကိစ္စလေးတွေဟိုပြောရမယ့်ကိစ္စလေးတွေခုလိုပေါ့ကျွန်တော်တို့က11 billion ကိစ္စဟာကျွန်တော်တို့တွေအရေးကြီးနေတယ်ခုနကျွန်တော်ပြောသလိုတိုင်းရင်းသားကိစ္စကချင်ကိစ္စအရေးကြီးပါတယ်ကရင်ကိစ္စလည်းအရေးကြီးပါတယ်တနင်္ဂနွေလုံးငင်းချမ်းကြီးကလည်းအရေးကြီးပါတယ် after လည်းအရေးကြီးပါတယ်2014မှာအဲဟိုရောက်လာမဲ့ကျွန်တော်တို့ဥက္ကဋ္ဌကိစ္စကလည်းအရေးကြီးပါတယ်မလွတ်သေးတဲ့အကျဉ်းသားတွေကလည်းအရေးကြီးပါတယ်ကျင်းသားတွေလွတ်လပ်ပြီးလွတ်လပ်ပြီးပြောတယ်အမေရိကန်ဆိုရတာတို့ကျွန်တော်ပြောဗမာကြံသေးတယ်လေလို့ဘယ်နှစ်ယောက်ကြံတာလဲ324ယောက်ကြံတယ်ထောင်းတော့324ယောက်ကြံနေတဲ့အကျဉ်းသားတွေကဘာအကျဉ်းသားမဟုတ်လို့လားကျွန်တော်တို့လွတ်ပေးပါလို့တောင်းဆိုခဲ့ပါတယ်လွတ်ပေးတဲ့လူတွေလည်းလွတ်ပေးတဲ့လောက်လွတ်ပေးပေမဲ့ကြံတဲ့လူကလည်းကြံနေသေးတာပဲအခုလွတ်ပေးတဲ့လူတွေလွတ်ပေးလိုက်တဲ့အခါမှာနာမည်ကြီးတွေလွတ်ပေးလိုက်တဲ့အတွက်ကြောင့်မင်းကိုနိုင်တို့ကိုကိုကြီးတို့မြားအေးတို့စသဖြင့်လူတွေအများကြီးထွက်လာတယ်အဲ့ဒီမှာနေအားကုန်သွားတယ်နောက်လူတွေကိုမမေ့သွားကြရင်အခုမင်းကိုနိုင်တို့ကဘာပွဲလို့လို့လူတွေပြောနေတယ်ဇာကနာတို့ဘာပွဲလို့လို့လူတွေပြောနေတယ်တော်အောင်ဆန်းစုကြည်ဘာပွဲလို့လို့လူတွေပြောဟိုလူတွေခင်ဗျာမဘလို့ကြံရင်ခဲ့ကြလားသူတို့တက်ဘသူပြောပေးမှာလားကျွန်တော်လွတ်လာတော့ကျွန်တော်ပြောပေးတယ်မင်းကိုနိုင်တို့လွတ်ပေးဖို့ကျွန်တော်တို့တောင်းဆိုခဲ့တယ်အခုထောင်းတဲ့ကြံခဲ့တဲ့လူတွေဘသူကြံနေလဲလို့အခုမေးရင်ဟိုဘသူမှမဖြေနိုင်ဘူးဘသူတွေကြံခဲ့မှလည်းမသိဘူးဘယ်မီဒီယာမှမလည်းမပါဘူးကြံခဲ့တဲ့လူတွေရဲ့စည်ရင်လည်းမတွေ့ရဘူးထောင်ထဲဘသူကြံခဲ့တာလဲကြံခဲ့တဲ့လူတွေအများကြီးပါဥက္ကံပီယအမှုတွေခုနအစာရေးတဲ့ဥက္ကံပီယအမှုတွေဥက္ကံပီယကိုလွတ်ပေးလိုက်ပြီမဲ့သူ့အမှုတွေတွေကြံခဲ့တယ်ဆိုပါတော့မြစ်ကြီးနားထောင်မှာဥက္ကန္ဒသာရဆိုတဲ့ဘုန်းကြီးကြံခဲ့တယ်မြစ်ကြီးနားထောင်မှာပဲဥဓမ္မတာမိဆိုတဲ့ဘုန်းကြီးကြံခဲ့တယ်မန္တလေးဘုန်းကြီးတွေကမ္ဘီယကတော့လွတ်သွားပြီလေသူတို့ကြံနေတယ်ဘသူဆက်တောင်းပေးမှာလဲကမ္ဘီယတောင်းပေးမှာလားမြက်ခင်เจ้าကချိတ်ထားတဲ့ဒလောက်လောက်သေးတဲ့တော့လေးကဒီလိုထိုးဝင်အောင်ပွင့်ပါတယ်အဲ့ဒါကိုဂမ္ဘီယာရိုက်ဖြတ်တဲ့အတွက်အရေးကြီးနေတယ်ဆိုရင်ထောင်ထဲကြံနေတဲ့တော့ချိုးထွက်မလာနိုင်တဲ့ဘုံကြီးတွေကိုအရေးမကြီးဘူးလားဗျာကျွန်တော်ပြောတာအရေးကြီးတာကိုစဉ်းစားပေးစီချင်တာပါအခုကဖြစ်နေတာကလွတ်လာတဲ့လူတွေကဟိုပွဲတွေတက်နေတာတအားများတယ်အဲ့ဒီပွဲတွေမှာပဲကြံတဲ့လူတွေလည်းပျော်သွားတယ်ကျွန်တော်တို့တိုင်းပြည်တပြည်လုံးပွဲကြိုက်ခင်တဲ့ပွဲကြိုက်မောင်တွေဖြစ်ကုန်တယ်အဲ့တော့ကျွန်တော်ဖြစ်စေချင်တာအရေးကြီးတာလေးတွေကကြံတဲ့လူတွေအတွက်လေဟိုဒီမှာရှိတဲ့လူတွေအများကြီးပါဗျာကျွန်တော်သိပါတယ်ဒါမဲ့ဟိုဟိုဆန်ဖရန်စစ္စကိုတို့ဒီပါလေအယ်လီတို့ကလူတွေလည်းထောင်ထဲအကျဉ်းသားတွေအတွက်ပတ်စံနေပို့ပြီးတော့အလုပ်တွေပါညာပေါ့ဗျာဒါလည်းကျွန်တော်တို့ထောင်ထဲမှာလည်းကြားနေရတာပဲဒါမဲ့မကုံသေးပါဘူးကြံပါသေးတယ်ဆိုတော့ကျွန်တော်တိတိလင်းလင်းပြောပြစီကူညီနိုင်ဆက်ကူညီကြပါတကယ်တကယ်ထောင်ထဲမှာရှိတဲ့လူတွေအတွက်ကစီလေးတပလင်းကိုတလစားရပါတယ်စီတပလင်းဆိုတာ40သားမဟုတ်ဘူးနော်ပလင်းအသေးကိုပြောတာအဲ့ဒါကိုတလစားရပါတယ်အဲ့ဒီတလကိုသူတို့စီကိုပို့လိုက်လို့ဘာမှမဖြစ်တော့ဘူးလို့ထင်ပေမဲ့စိတ်ပိုင်းဆိုင်ရာရကြတော့အရန်ဝန်တာကြငါတော့ဘယ်သူပို့လိုက်တာကျွန်တော်ဆိုရင်စိတ်တော်မကောင်းထုံးနေတာဘုရားတရားစာအုပ်ကလေးတွေပေးခိုင်းတယ်ကျွန်တော်ယူတဲ့ထောင်ထဲထည့်တယ်ထောင်ထဲကကောင်ကြီးကစာပြန်ကြီးတယ်ထုံးနေတာဘုရားအဲ့ဒီစာအုပ်ဖတ်ပြီးငိုတယ်ငူလောက်ပါတယ်တကယ်တကယ်ထောင်ထဲမှာတရားစာအုပ်တုပ်ခါလဲဒေါ်လာ3,000,000နဲ့မလဲနိုင်ဘူးထောင်ထဲမှာပြောတာအပြင်မှာဆိုတော့လဲမှာပေါ့ဗျာလွတ်ပလန်တော့တယ်ကျွန်တော်ပြောတာထောင်ထဲမှာပြောတာသူတို့စိတ်ထဲမှာဒါကြီးမြင်ရတော့ငါတို့ကိုအတိမတ်ပြုတယ်ငါတို့ကိုသူတို့အားပေးနေတယ်အခုကြံခဲ့တဲ့လူတွေအားလုံးကနာမည်ကြီးတွေမဟုတ်ကြရှာဘူးသူတို့ဟာ nobody တွေပါဘယ်သူမှမသိဘူးဘယ်သူမှမသိတဲ့လူတွေကိုကြတော့ဘယ်သူမှအဖဲမလို့ကြတော့ဘူးကျွန်တော်ဒီစကားကိုတဲ့တယ်ပြောတာတိတိလင်းလင်းပြောတာကျွန်တော်စကားကိုကျွန်တော်တာဝန်ယူရဲလို့ကျွန်တော်ပြောတာကျွန်တော်ရှင်းတယ်ကျွန်တော်ကကျွန်တော်စကားကိုတာဝန်ယူတယ်ဒီမှာရိုက်နေကြတဲ့လူတွေလည်းခုန Facebook ပေါ်တင်ပါပဲကျွန်တော်မပြောလည်းတင်ပါပဲဟိုအရင်တုန်းကလည်းဟိုနယူးယောက်မှာပြောတယ် Maryland မှာပြောတယ်ကျွန်တော်ပြောတယ်တင်ကြပါကြိုက်တယ်လို့လုပ်ပါပြဿနာမရှိဘာကြောင့်ကျွန်တော်စကားကျွန်တော်တာဝန်ယူတယ်ကိုစကားကိုတာဝန်ယူတဲ့လူဘယ်သူကိုမဆိုကျွန်တော်ကြိုးဆိုတယ်ကျွန်တော်စကားကျွန်တော်တာဝန်ယူပါတယ်ဆိုတော့မင်းကိုနိုင်မှုလို့ကိုကိုကြီးမှုလို့မြအေးမှုလို့မလုပ်ပါနဲ့
အဲ့ဒီတဲ့အကြံခဲ့တဲ့လူတွေကလည်းတိုင်းပြည်တွေအလုံးလုံးနေကြတဲ့လူတွေပါနမူနာကျွန်တော်ပြောပြစီဘိုးကလေးမှာရှိတဲ့တိဟသက်စင်ဆိုတဲ့ကလေးဟာသူ့ထောင်ထဲရောက်နေတဲ့အချိန်မှာနာဂစ်မုံတိုင်းတိုက်ချလိုက်တဲ့အတွက်သူ့အဖေနဲ့သူ့အမေနဲ့သူ့သားလေးနဲ့မုံတိုင်းထဲမှာသေသွားတယ်2008ခုနှစ်ကဖြစ်ခဲ့တဲ့အဖြစ်ပြက်အခု2012ခုနှစ်2012ခုနှစ်အခုမင်းကုန်တိုင်းတို့လွတ်တဲ့နေ့မှာ၄နှစ်ကျော်အကြာမှာသူပြန်လွတ်လာတယ်အခုလေတိုင်းပြည်ရဲ့နိုင်ငံရေးအတွက်သူလုံနေစေပဲဒါပေမဲ့သူခမရဘာသူမှမသိဘူးသူဘာကောင်းမှမမဟုတ်ပဲသူတိုင်းပြည်အတွက်မလုပ်လို့လားလုပ်သားပဲတကယ်လည်းလုပ်နေတာပဲဟိုလူတွေတဲ့တောင်ပို့လုပ်သေးတယ်နောက်ဆုံးရင်းကြီးနှီးကြဒုက္ခရောက်ကြစတန်းဟေးလို့ဆိုရင်သူ့အဖေရောသူ့အမေရောသူ့သားရောဒီလိုအဖြစ်ဆိုးကြီးနဲ့ကြုံပြီးမုံတိုင်းထဲမှာသေသွားခဲ့တယ်အဲ့ဒီလိုလူတယောက်ကိုအားပေးဖို့မလိုဘူးလားကျွန်တော်ပြောချင်တာပါအဲ့တော့1 recognition ပါဗျာအတိမတ်ကလေးပြုပေးရုံပါ2က encouragement ပါအားလေးပေးပေးပါဒါလောက်လုံလောက်ပါတယ်ပတ်စံမပေးလဲရပါတယ်အားပေးရင်ကိုလုံလောက်ပါတယ်သို့တော့အဲ့ဒီလူတွေရဲ့ဘဝတွေကအခုထောင်ထဲထဲမှာဘလို့ကြံ့ရင်းခဲ့မှမသိကျွန်တော်ဆိုဒီသာထွက်လာတယ်နေ့တိုင်းကျွန်တော်ပြန်ပြီးအဆက်အသွယ်လုပ်နေရတယ်ဘယ်ထောင်ကဘယ်သူလဲဘယ်ထောင်ကဘယ်သူလဲဘယ်မှာဘာဖြစ်လဲကျွန်တော်ညူးယောက်ရောက်တော့လဲညူးယောက်မို့လို့ဒီကြားထဲထောင်ကထွက်လာပြီးနေစရာမရှိတိုင်စရာမရှိတဲ့လူတွေကလည်းတပုံကြီးထောင်ကလွတ်လာတဲ့လူကဘာအလုံးမှမလွတ်တတ်ဘူးငကူမိသားစုကစားစရာတောက်စရာမရှိဘူးအဖေတွေအမေတွေကသေကုန်တယ်မိန်းကလေးတွေလည်းအများကြီးယောက်ျားလေးတွေလည်းအများကြီးအခုထောင်ကလွတ်လာကြတာအဲ့ဒီလူတွေရဲ့ဘဝပြန်ဆဖို့ဆိုတာမရှိဘူးဒုတိယတစ်ခုကျွန်တော်ပြောချင်တာကထောင်ထဲကထွက်လာတဲ့ကလေးတွေပညာရေးရပ်သွားကြီးဒုတိယနှစ်မှာတက္ကသိုလ်မှာကျောင်းထဲကနေဆွဲထုတ်ပြီးထောင်ထဲကိုပို့ခံလိုက်ရတယ်။အခုထောင်ကထွက်လာတော့အစိုးရကိုခွင့်တောင်းတယ်။ပညာသင်ပြရစီလက်မခံဘူးကျောင်းက။အဲ့တော့ဘာမှပြီးပြောင်းလဲလေဘယ်လိုဘသူကပြောတာလဲတော့မသိဘူး။အခုအဲ့တူတွေကျောင်းလက်မခံခံအောင်။ကျောင်းတက်ချင်တဲ့လူတွေပညာဆက်ချင်တဲ့လူကျွန်တော်တို့တိုင်းပြည်ကပညာရင်းနဲ့ထူထောင်ရမယ့်တိုင်းပြည်ပါ။ကျောင်းလက်မခံဘူး။ကျောင်းမတက်ရအောင်။အဲ့တော့ဒီလိုတက်လို့မရရင်ဆိုပြီးကျွန်တော်ကအပြင်ထွက်ပြီးတော့နိုင်ငံသားမှာချင်းမန်ယူနီဗာစီတီမှာဘန်ကောက်မှာစင်ကာပူမှာစသဖြင့်ကျောင်းတွေလိုက်ပြီးတော့စုံစမ်းပြီးတော့အလှခံပြီးတော့ဒီကလေးတွေကိုကျောင်းဆက်တက်ဖို့ကျွန်တော်တို့သွားစူးစမ်းတယ်။ passport တစ်နှစ်ပိတ်လိုက်တယ်။တရားဝင်ပိတ်တာပြည်ထောင်စုဝန်ကြီးဌာနဝန်ကြီးရဲ့စာနဲ့ recently release all political prisoners ဆိုပြီးတဲ့ခေါင်းစဉ်တွေကိုတတ်ပြီးတယောက်ကိုမှ passport ထုတ်မပေးရဆိုတော့ဒီကလေးတွေဘယ်လိုဆက်ပြီးဘယ်ပညာသင်ကြမလဲကျွန်တော်တို့2015ခုနှစ်မှာလွတ်တော်ကြီးခေါ်အောင်မယ်2020မှာရွေးကောက်ပွဲကြီးလုပ်အောင်မယ်တိုက်ပြည်ထူထောင်ဖို့အတွက်ဒီလူငယ်တွေရဲ့အင်အားကိုကျွန်တော်တို့အားကိုးရမယ်အခု NLD မှာပြောလိုက်မယ်ဆိုရင်အသက်ကြီးတဲ့လူတွေကြီးပဲရှိတော့တယ်လူငယ်တွေမရှိတော့နောက်35နှစ်နောက်45နှစ်အဲ့ဒီလူငယ်တွေပညာမတတ်တော့ကျွန်တော်တို့ဘယ်သူနဲ့သွားပြန်ရမှာတချင်းကကျွန်တော်တို့ကအကြီးအကျယ်ပြောခဲ့တယ်ကျွန်တော်ပါပါတယ်ပြောတဲ့ထဲမှာကျွန်တော်ပါတယ်စစ်တပ်ကိုပြောတယ်ဟာမင်းတို့၃ယောက်ပေါင်းလို့10တန်းမအောင်ပါဘူးကအလကဘာတန်းမှမအောင်ပညာမတတ်ဘူးကျွန်တော်တို့ကိုယ်တိုင်ပြောခဲ့တာပဲအခုအဲ့ဒီအဖြစ်ပြက်ကကျွန်တော်တို့ပြန်ဖြစ်သွားပြီသူတို့တွေက PhD တောင်ရကုန်ပြီဝယ်တာလားဗာလဲတော့မသိတကယ်ဒိဋ္ဌိကျပညာတတ်တွေဖြစ်ကုန်ပြီကျွန်တော်တို့ကြည့်လိုက်ရင်ကျမ်းဖို့မှကြည့်လိုက်လေမနေဘူးပညာတတ်တွေကျွန်တော်တို့ပဲကြည့်လိုက်ကျွန်တော်တို့အဲ့လိုပြန်ဖြစ်နေတယ်ကိုရီးယားပညာရေးနဲ့ထူထောင်ရမယ့်လူတွေဆိုတော့ကျွန်တော်တို့တိုင်းပြည်မှာပညာသင်ဖို့ဒီလူငယ်တွေကိုပညာသင်ဖို့ကျွန်တော်တို့ဘယ်လိုသွားတင်ရမလဲဘယ်မှာသွားတင်ရဘယ်နေရာမှာသွားတင်ရအဲ့တော့ကျွန်တော်ဒီရောက်တော့လဲရောက်တဲ့လူတိုင်းကိုကျွန်တော်ကတရောင်းစားကြီးတပွဲမရှက်ပါဘူးတရောင်းစားဖြစ်လဲဖြစ်ဟိုဟီလာရီကလင်တန်ဆိုကျွန်တော်ပြောတယ်ပွဲစားလားလို့လည်းပြောတယ်ညကဲပွဲစားဖြစ်လဲပြဿနာမရှိဘူးဖြစ်ကျွန်တော်တိုင်းပြည်တွေဖြစ်တာဖြစ်ချင်တာဖြစ်လေကျွန်တော်ပညာရေးတွေဒီကလေးတွေကိုကျွန်တော်တောင်းရပါတယ်ကျတော့သူတို့တိုင်းပြည်အပြင်ထွက်ပြီးပညာမတင်နိုင်ဘူးဆိုရင်ဒီကဆရာတွေလာဗောဗျာဗမာပြည်တွေကိုဒီကဆရာတွေကိုကျွန်တော်တို့ပြန်ရပါတယ်ပြင်ပြီးတဲ့အခါကျရင်တော့မမပြည်ထဲမှာလာတင်ပေးပါလို့ကျွန်တော်တို့မြစ်တန်ရက်ခံတယ်ဆိုပါတော့အခုဆိုရင်ဟိုစင်ကာပူမန်နေဂျမန့်ယူနီဗာစီတီဆရာ2ယောက်လာပြီးကျွန်တော်တို့စီမှာ3လသင်တန်းပေးတယ်ဆိုရှယ်ဆိုင်ယန့်စ်ကဆိုရှယ်ဆိုင်ယန့်စ်ကိုဘန်ကောက်ယူနီဗာစီတီကလာပြီး3လသင်တန်းပေးတယ်ဒီလိုလေးတွေနဲ့ကျွန်တော်တို့လုပ်ဒါတောင်မှကျွန်တော်တို့အဲ့ဒီသင်တန်းတွေအတွက်ပတ်စံမပေးနိုင်ဘူးပတ်စံမှမရှိပဲအဲ့ဒီဆရာတွေကိုလာခဲ့ပါသူတို့နေတာနဲ့သူတို့လေရင်မြန်ကဟိုသူတို့ဘာသူတို့ခံရတာ
တင်ကျင်လုံးလို့သူတို့ခင်ဗျာလာတင်ခိုင်းရတာအခုကျွန်တော်တရေဝင်ပြောပါတယ်တပည့်ခါကျရင်ကျွန်တော်မိတ်ဆွေဒီမှာရှိတယ်ကိုမင်းစင်နဲ့ကျွန်တော်စတန်ဖို့မှာလယ်ရီဒိုင်းမွန်ကိုသွားတွေ့ရမှာပါသူကဘာကျော်ကျွန်တော်ထောင်ထဲမှာသူဝတ္ထုဖတ်ခဲ့အဲသူစာအုပ်ဖတ်ခဲ့ရတယ် Spirit of Democracy ဆိုတာသူကျွန်တော်သွားတရေဝင်ဖိတ်ကြားစာပို့ပြီးဗမာပြည်စာလာတင်မှုသူလာတင်တော့တလားတင်တင်တပတ်တင်တင်ကျွန်တော်တို့ဆီကလူတွေမလာနိုင်ဘူးလေအဲ့တော့တောင်ကြီးစီဘိုပဲမိုဟာမက်ကလာတော့မှာပေါ့ဗျာဆိုကျွန်တော်တို့လိုက်ခေါ်နေရတယ်ဆိုဒီလိုပါကျွန်တော်လိုက်တောင်းနေပါတယ်ဒါတရေဝင်ပြောတာတရှက်ဘူးဘာလို့သူတို့အတွက်ဒီကလေးတွေအခုဆိုရင်ဟိုပညာသင်ခြင်းရဲ့နဲ့ပညာမသင်ရမယ်နောက်တစ်နှစ်ဆိုတာမနေဘူးဗျာနောက်တစ်နှစ်လုံလုံတက်ကတူလက်မခံဘူးဆိုအဲ့ဒီကလေးတွေအကုန်လမ်းပေါ်ပြန်ရောက်သွားမယ်လမ်းပေါ်မှာစူးစူးပူပူဖြစ်လို့ရတယ်မကျေနပ်တော့ဘူးပေါက်ကွဲလို့ရတယ်အချိန်မကြီးအာဏာသိမ်းတော့မယ်ဒါဆိုရင်ဒီလမ်းကြောင်းကိုသွားခိုင်းနေတာဒီကလေးတွေလမ်းပေါ်ရောက်လို့ဒီကလေးတွေလမ်းပေါ်မှာဆန္ဒပြခဲ့ရင်နည်းနည်းလေးပဲអော်ကြီးអော်တာနဲ့အာဏာသိမ်းလို့ရပြီကျွန်တော်တို့ပြန်သွားရအောင်မယ်62ခုနှစ်ကိုဒီဖြစ်ကိုကျွန်တော်တို့မဖြစ်ချင်လို့ကျွန်တော်တို့ဒီလောက်ထိလိုက်ပြီးကျွန်တော်တို့ရှောက်ပြောနေရတာအဲ့တော့ဟိုကျွန်တော်တို့ပြောတဲ့ဇကားတွေထဲမှာကျွန်တော်စကားကိုကျွန်တော်တာဝန်ယူတယ်ကျွန်တော်တို့ပြောတဲ့စကားတွေထဲမှာမှားတာလို့ပါရင်ဒုတိမဟုတ်တစ်ခုတစ်ခုဟိုဘယ်လိုခေါ်မလဲအခြေအမြစ်မရှိဘူးလို့ထင်လဲအခြေအမြစ်ကျွန်တော်တို့ ਨੇ ဆွေးနွေးလို့ရတယ်ကျွန်တော်တို့တိုင်ပြည်မှာတော့တကယ်ဒီလိုဖြစ်နေတယ်အခု passport လည်းမရဘူးအဲ့တော့မရတော့ကျွန်တော် passport ရတယ်ကျွန်တော်တယောက်တည်းဦးကြီးဦးကြောင်ကြောင်ဖြစ်ပြီးရှောက်သွားနေရတယ်အခုကစင်းသားသားကြီးတော့ရမိတာကိုကျွန်တော်မှားတယ်လို့လို့တော့ဖြစ်လာတယ်အခုဒါပေမဲ့ကျွန်တော်သွားပါတယ်တောင်းပါတယ်ကျန်တဲ့လူတွေနဲ့လည်းဟိုကျွန်တော်တို့ကတော့တွေ့မှာပဲဆိုတော့အဲ့ဒီလိုတောင်းရင်တောင်းရင်နဲ့အခွင့်လန်းလေးတွေကောင်းလာပါတယ်ဗျခုနကတော့ကြည်လက်ဘာကြီးတို့ဟုတ်ခုနကတော့ကြည်လက်ရတဲ့ဟိုရုပ်ရှင်ထဲမှာဆိုရင်ပထမဦးဆုံးရတဲ့ရုပ်ရှင်ဇက္ကအောင်ပူပူဟိန်းဆိုတဲ့ကလေးကအခုဒီမှာပဲ Pixar University မှာကျောင်းတက်ခွင့်ရသွားပါပြီကျွန်တော်တို့တောင်းအကျုံနှက်သွားတာပေါ့ဗျာ။နော်နောက်အဲ့ဒီထဲမှာပဲဟိုဒုတိယကြည်လိုက်ရတဲ့ Still in the Dark ဆိုတဲ့ကလေးက16နှစ်ရပါတယ်။အဲ့ဒီ chapter ရဲ့နောက်ဟိုဝိုင်းကားနာမည်ဘာမှမသိတော့။အဲ့ဒီအခန်းဖြတ်အဲ့ဒီအခန်းဖြတ်ဝိုင်းရဲ့နောက်ပြီးတော့ Fellow ဆိုတဲ့ဆိုတော့ကားမှာပါသွားတဲ့16နှစ်ပဲရှိသေးတယ်။နန္ဒမော်လင်းဆိုတဲ့အဟုတ်ပါဘူး။သူတရာဆိုတဲ့ကလေးတွေ၃ယောက်ကဂျာမနီကနေပြီးတော့သူတို့၃ယောက်ကိုစကောလာပေးပြီးရုပ်ရှင်ပညာသင်ခွင့်ရသွားပါပြီ။ဆိုတော့ဟိုကျွန်တော်တို့ကတော့အဲ့ဒီလိုကျွန်တော်တို့သင်ရတာမဟုတ်ပါဘူး။ကလေးတွေသင်ရတာ။ဒါပေမဲ့အဲ့ဒီလူငယ်တွေကနောက်၅နှစ်နေနောက်၁၀နှစ်နေကျွန်တော်တို့တိုင်းပြည်ကအားကိုးရလောက်တဲ့ဒီလိုဒါရိုက်တာတွေဖြစ်လာမှာ။ထို့နည်းတူပဲဒီကလေးတွေမှမဟုတ်ပါဘူး။တခြားကလေးတွေရဲ့ပညာရေးတွေကိုကျွန်တော်တို့ဟိုအပြည့်အဝပံ့ပိုးခြင်းနဲ့ကျွန်တော်တို့မှမတင်ရပဲဒါပေမဲ့နောက်လူတွေတင်စေခြင်းတာပေါ့အဲ့တော့ဒီနေရာမှာလည်းကျွန်တော်တရားဝင်ပြောတာပါကျွန်တော်တို့တိုင်းပြည်ထဲမှာရှိပြီးကျွန်တော်တို့တိုင်းပြည်ထဲကနေဒီကိုရောက်လာပြီးတော့ကျွန်တော်တို့တိုင်းပြည်ထဲမှာရှိတဲ့ကလေးတွေအတွက်လည်းပညာသင်ပေးခြင်းနဲ့စိတ်ရှိရင်လည်းချိန်မရွေးကျွန်တော်တို့တော့ကျွန်တော်တို့ចောင်းတင်ခွင့်ကိုလျှောက်လွှာတင်ရင်ဒါအခုတတိအမှတ်ပုံတင်မကြအောင်မပေးဘူးဗျကျွန်တော်တို့ကတော့ဟိုဒီခုနရုပ်ရှင်ကားတွေလိုပဲခွင့်ပြုပြုမပြုပြုမဆောင်ဘူးလှုပ်ဆရာရှိတာလှုပ်တာပဲမကျင်တ်လို့ဖမ်းရင်လည်းနောက်ကြံရင်ခဲ့တဲ့ကျွေးကြံ32နှစ်လေးလာနဲ့ပေါင်းခံလိုက်မယ်မထူတော့ဘူးဘာကြောင့်လဲဆိုတော့လှုပ်ရတော့မှာပဲဟုတ်ကျွန်တော်တို့အခုဟိုဒီပြောနေမပေးမှာမပေးပဲဟုတ်တယ်မလားအဲ့တော့လှုပ်လိုက်ရတာအဲ့ဒီပြိုင်ပွဲမှာပါလာတဲ့ကလေးအယောက်20ကိုရုပ်ရှင်တင်တဲ့ကျွန်တော်တို့အကူအညီတောင်းပါတယ်တောင်းတော့ဒီအမေရိကန်ကပဲအယ်လီယာပေါ့ဟိုကျွန်တော်ကျေးဇူးတင်ကြောင်းနဲ့သွားပြောပြပါပြီ။ဒါရိုက်တာဂျွန်ဆစ်ကယ်ဆိုတာသူကရှီကာဂိုကတိတ်ကောင်းတယ်။ Louder than Boom ဆိုတဲ့ဇာတ်ကားကိုဒါရိုက်တာလုပ်ရိုက်ထားတဲ့ documentary director ပေါ့။သူရဲ့ Sandra Rush လို့ခေါ်တဲ့ဆရာမပေါ့။သူရဲ့ American Motion Picture Association ရပဲ။ Mitchell Block ဆိုတဲ့ producer ရဲ့၃ယောက်ကဗမာပြည်လာပြီးတော့ရုပ်ရှင်လာရိုက်သွားပါတယ်။အဲ့လဲဆိုတင်နန်းလာပြီးသွားပါတယ်။တင်နှံပေးဖို့ရောက်လာတဲ့အခါမှာတနည်းကကျွန်တော်တို့ဒီကပြည်သက်တချို့လည်းသိရင်သိမယ်ဘူကျော်ဆန်းရုပ်ရှင်ရုံကန်းဆိုပြီးကျွန်တော်တို့ဖွင့်တယ်အဲ့ဒီရုံကန်းမှာကျွန်တော်တို့တင်ဖို့လုပ်ပါတယ်ခွင့်မပြုပါဘူး
ဘဝပြည်မှာရုပ်ရှင်သင်တန်းပြီးလို့မရဘူးလို့ဘာလို့မရမှလည်းမသိဘူးအဲ့ဒါနဲ့ကျွန်တော်တို့ရဲ့သင်တန်းကြီးဟာ American Center တဲ့ကိုရွှေ့သွားတယ်အဓိကသင်ဖို့ပဲလေ American Center တဲ့ရောက်လဲကျွန်တော်တို့သင်လို့ရတာပဲဒါပေမဲ့အဲ့ဒီကလေးတွေက American Center တဲ့မှာအဲ့ဒီပညာတွေကိုလည်းသင်လိုက်ရရောသူတို့ရိုက်လိုက်တဲ့4မိနစ်တည်းရှိတဲ့သူတို့ရဲ့လက်ရာဘလောက်ကောင်းသွားတယ်ဆိုတာကျွန်တော်ယူလာပါတယ်အဲ့ဒါရှုစားကြည့်ပါဦးခင်ဗျာ